Yoshin Studio Ne, Yoshin Adapinya Tinan Jani account he Pomelu Jati Arepo, Mudra Kodan Apuetari, Nolinja Sagadanigo Kuluve Tishiavare, Batamazo Nine, Mudra Kodan Yoshin Sagajine, Ube Danyan Yoshin Sagajigo Pompo Kere, Trida Christina Kine, Tilsan San Kiroga, Thuria Nolinja Dine, Pimya Sijane Sagarigo Kuluve Piovare. Come on, season born, Yoshin Pinya, Pipi, Pinya, Pipi, Pinya, who out here is have your tena account of my. Rules and regulations go tama da be pinya ta khu ga panty chin nai panty lo ya me bo di lo khuin yin myo ho ho nyama yau shin si yong ga lou pe me so lo shin no da atai the alon wan ta sia be naw the yan ho generation ni shi de de lu ngai de atwa le khuin yin myai shi de yau shin so ra director tiao than ne yat ti lo mya ba u chama ro wa nyama yau shin so ra phit chin ne so lo shin nyama director ri a mya ji ga ni pyo quality ဘက်ကိုလိုက်သွားတယ်မြန်မာဒါရိုက်တာအများကြီးပေါ်ထွန်းလာမှာဒါပဲကျမတို့မြန်မာရုပ်ရှင်ဆိုတာကိုကဘာကိုတိုးနိုင်မှာပါအာကျွန်တော်ကတော့ဒီကျောင်းနေဖွင့်တာကောင်းတာပေါ့နော် education ကဘယ်ပညာရမဆိုရဲ့အုတ်ချေဖြစ်တယ်ဒါမှလည်းပဲဟို step by step by လောက်ရမယ်ဆိုတော့တကယ်ကိုတိတိကျကျလှုပ်တဲ့ဟာကြီးလှုပ်ဖြစ်သွားမှာဒါပေမဲ့ပြဿနာကဘာလဲဆိုတော့ education ကဟုတ်ပြီဒီရုပ်ရှင်ကျောင်းနေဖွင့်တယ်ပဲထားပါပေါ့နော်ဒါပေမဲ့အဲ့ရနေရလာတဲ့ပညာကိုတကယ်လက်တွေ့Yoshin Logan မှာအသုံးချနိုင်တဲ့ platform လို့ရတယ်။ဒါကျွန်တော်ဒီရောက်ကြတဲ့ကအဲ့ platform ကိုရအောင်စောင့်နေတာ။ဒီပညာရှင်တွေတကယ်ကိုသူတို့အတွက်နေရာရှိမဲ့နေရာပေါ့နော်။ဘာလို့ဆိုတော့ပညာတက်လာဟုတ်ပြီ။ဒါပေမဲ့ဒီဘက်မှာအမြန်ပဲသွားမယ်ဆိုရင်ဒီပညာသုံးလို့ကိုမရဘူး။ဘာလို့ဆိုတော့ဟိုဘောလက်ဖက်ကောင်းစားခြင်းပလောင်တောင်တနေရဆိုသလိုပဲအရန်ကိုအချိန်ပေးဖို့လိုတယ်။ဒီ Yoshin တွေပါရအရန်ကိုခတ်တယ်။ဒါကြောင့်မလို့အဲ့ platform လို့ရအချိန်ပေးနိုင်တဲ့ဟာပြီးပညာရှင်တွေကိုသူတို့ထိုက်တဲ့နဲ့ကြည့်ကိုပေးနိုင်တဲ့ platform တစ်ခုလို့အဲ့ဒါကိုကျွန်တော်အခုစောင့်နေကြာပြီပေါ့နော်ကျွန်တော် Mudra Calling ကတည်းကလည်းအဲ့လိုပဲဥမာ Director of Photography ဆိုရင်အတုံးကပမာဏမှာရနေအခြေအနေကျွန်တော်စေသားလောက်ရအောင်လုပ်ပေးတယ်ဒါတကယ် international လို့ပြောရချိန်မှာဒီရုပ်ရှင် budget တစ်ခုတည်းကိုကြည့်လို့မရအောင်ဒီပညာရှင်တွေအတွက်ပါပေးတဲ့ budget တွေကို create လုပ်ရအောင်အဲ့ဒါကိုကျွန်တော်လုပ်ဖို့လုပ်မူဒရာခေါ်တဲ့ရုပ်ရှင်ဇာတ်ကြီးနဲ့ပရိသတ်တွေရဲ့အားပေးမှုကိုရရှိထားတဲ့တရုတ်ဆောင်လှရင်ကြီးကလည်းကိုယ့်ရဲ့ပြည်တွင်းမှာသာရုပ်ရှင်စတူဒီယိုတွေပေါ်ထွက်လာခဲ့ရင်ဆိုပြီးသူ့ရဲ့မျှော်လင့်ထားချက်တွေကိုအခုလိုပဲပြောပါရစေ။အဲ့လိုမျိုးတကယ်ဖြစ်လာရင်တော့တကယ်ကိုကောင်းပါရတယ်။ဒီရိုက်ကူးတဲ့သူတွေအတွက်လည်းအဆင်ပြေတယ်၊ထုတ်လုပ်သူတွေအတွက်လည်းအဆင်ပြေတယ်၊တရုတ်ဆောင်တွေအတွက်လည်းအဆင်ပြေအချိန်ကုန်လည်းတတ်တာတယ်။ဟိုတခြားနေရာပြောင်းပြီးရိုက်နေရအချိန်လည်းရန်ကုန်တယ်၊ငွေလည်းရန်ကုန်တယ်ပေါ့နော်။ဒီလိုမျိုးဖြစ်လာရင်တော့တကယ်ကိုအတိုင်းမသိဝမ်းသာစရာပါပဲလို့ဟုတ်။နိုင်ငံတကာအဆင့်မီရုပ်ရှင်စတူဒီယိုနဲ့ရုပ်ရှင်သင်တန်းကျောင်းကိုနေပြည်တော်မှာဖွင့်လှစ်သွားနိုင်မှုအတွက်ဒေါအောင်ဆန်းစုကြည်က Academy 2ကျွန်စူပေဝဲညမှာပြန်ကြားရေးဝန်ကြီးနဲ့တိုက်ရိုက်တွေ့ဆုံပြီးတော့ပြောကြားခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးစင်ဝိုင်းထံကသိရပါဗျာ။